ပြီးခဲ့တဲ့2023ခုနှစ်အတွင်းထောင်တွင်းမှာတည်ဆုံခဲ့ရတဲ့နိုင်ငံရေးအကျဉ်းသား34ယောက်ရှိခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကဒီဇင်ဘာ31ရက်နေ့မှာထုတ်ပြန်ပါတယ်။အကျဉ်းထောင်တွေမှာတပ်ဖြတ်ခံခဲ့ရတဲ့သူ18ယောက်ရှိပြီးမကျန်းမာတဲ့ကစေကူခွင့်ကောင်းကောင်းမရလို့တည်ဆုံခဲ့ရတဲ့သူကတော့16ယောက်လို့ဖော်ပြထားပါတယ်။တိုက်ပွဲတွေမှာမနိုင်တဲ့စစ်ကောင်စီကထောင်တွေကလူတွေကိုပို့ဖိနှိပ်လာတာလို့နိုင်ငံရေးအကျဉ်းသားများကွန်ရက်ကဥဆောင်ကော်မတီဝင်ကိုတိုက်ထုံးကအတဖီကိုပြောပါတယ်ထောင်ကနေပြောင်းရွှေ့သွားတဲ့လမ်းတစ်ချောင်းမှာပေါ့နော်တက်ဖြတ်ပါတယ်ဆိုရဲတိုက်ဥထောင်ဖြစ်စဉ်လိုမျိုးတွေဖြစ်ခဲ့တယ်လို့မျိုးပဲဥပဒေမဲ့တက်ဖြတ်မှုတွေအထီကိုမှဒါကျူးလွန်ခဲ့တဲ့နှစ်တစ်နှစ်ဖြစ်တယ်ဘာလို့ဒါတွေဖြစ်ရလဲဆိုတော့ဒီစစ်ရေးပေါ်မှာလည်းအများကြီးမူတည်သွားတယ်ပေါ့နော်2023ကစစ်ရေးအပြင်အားကောင်းလာတဲ့အခါမှာတိုက်ပွဲတွေမှာမနိုင်တဲ့စစ်ကောင်စီကအချင်းထောင်တွေကိုသူတို့စစ်မြေပြင်တစ်ပွဲတဘောထားပြီးမှနိုင်ငံရေးကျင်းသားကျင်းသူတွေကိုအဖိနှိပ်မှုအမျိုးမျိုးကိုသူတို့2023မှာတွန်းတွန်းကြဲကြဲလုပ်ခဲ့တယ်ပေါ့နော်ပသိမ်ဒိုက်ဦးမြင်းချံမုံရွာမကွေးတာယာဝတီအင်းစိန်နဲ့ကလေးချင်းတောင်တွေတဲကတည်ဆုံတဲ့ဖြစ်ရတွေအရာဒီစည်းရင်းကိုအတည်ပြုထားတာလို့ပြောပါတယ်။ကျမရေးစောင့်ရှောက်မှုမကောင်းလို့တည်ဆုံခဲ့ရတဲ့သူ16ဦးတည်းမှာပြီးခဲ့တဲ့ရက်ပိုင်းကမှတည်ဆုံခဲ့တဲ့အဆိုတော်ကိုစံလင်းစံလည်းပါဝင်ပါတယ်။သူက Black Dragon Force ဖျားပုံးဆိုတဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်ဖြစ်ပြီးသူ့ကိုဖမ်းထားတဲ့အကြောင်း2022ခုနှစ်စက်တင်ဘာ4ရက်မှာစစ်ကောင်စီကထုတ်ပြန်ခဲ့ပါတယ်။အော်တိုဘာလာထဲမှာတော့ဖျားပုံခရိုင်တရားရုံးကကိုစံလင်းစံကိုလူတက်မှုပုံမှာ302နဲ့တေတံအမိန့်ချလိုက်ပြီးပသိမ်ကျင်းထောင်ကိုပို့လိုက်ပါတယ်။ဥကောင်းထဲမှာရေအိတ်တဲ့ရောဂါရှိလို့ခွဲစိတ်ထားမှုတဲ့ကိုစံလင်းစံဟာစစ်ကြောရေးမှာခေါင်းကိုရိုက်နှက်နှိပ်စက်ခံရတဲ့ဒဏ်တွေကြောင့်ဝေဒနာပြန်ခံစားနေရပြီး2023ခုနှစ်ဩဂုတ်လလောက်မှာကျန်းမာရေးဆိုးလာလို့မိသားစုကအပြင်မှာဆေးကုသခွေတောင်းခဲ့ပေမဲ့မရခဲ့ဘူးလို့သူ့ရဲ့မိတ်ဆွေကိုရှိုင်းကပြောပါတယ်။ထောင်ထဲကိုရောက်ခါမှသူနှိမ့်ဆက်ခံပြီးတော့သူတို့ရောဂါကပြန်ပေါ်လာတာ။သူကဖြစ်တော့အပြင်ဆေးရုံတွေပဲပေးတက်မယ်ထင်တာ။အဲ့မှာသူတို့ပေးမတက်ဘူး။အဲ့ဒီသူတို့အတွင်းမှာပဲသူတို့အတွင်းမှာပဲသူတို့ကုပေးတယ်။သူ့ရဲ့ခေါင်းကသူတို့လိုကန်ကြီးရင်ကြိုးစီပြိုးစီပုံစံမျိုးတော့မှဖြစ်နေတယ်ပေါ့နော်။သူကလည်းပြောပါတယ်ဒေါ်လာကြီးပြီးသွားတယ်လို့အမှုပညာကိုဆက်လက်လုပ်မယ်ဆိုတဲ့ဟာပေါ့နော်။သူဒါပဲကိုအာတန်နေပေါ်ဒီဇိုင်းမမနဲ့လှုပ်ချင်နေသူ့အိမ်ကပြည့်မတော်သူအားလဲအရင်ကဒီဥစ္စာကိုသူဝါဒနာပါခဲ့တာလေအဲသူဒီလိုအာနာသိမ်းသူဖြစ်လာမှာဒါအဲဒါကြီးကမတရားဆိုပြီးတော့ဒီလိုအသေးစိတ်နဲ့ဒီစိတ်ကိုရောက်လာကြတာပေါ့ပြီးခဲ့တဲ့ဒီဇင်ဘာ21ရက်နေ့ကလည်းအင်းစိန်ချင်းထောင်မှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှား90ညနဲ့ထောင်ဆယ်နှစ်ချခံထားရတဲ့အသက်23နှစ်ရွယ်မက်ချယ်ရီဝင်းဟာဒီဇင်ဘာ18ရက်နေ့19ရက်နေ့မှာအပြင်းထန်ဖျားနာခဲ့ပေမဲ့ထောင်အာဏာပိုင်ကအပြင်းစေးရုံကိုမပို့ခဲ့တာကြောင့်ဒီဇင်ဘာ21ရက်နေ့မှာတည်ဆုံခဲ့ရတယ်လို့သူနဲ့နှီးဆက်သူတွေကပြောပါတယ်။မက်ချယ်ရီဝင်းဟာဒီမော့ဆိုမြို့နယ်ကဖြစ်ပြီး2021ခုနှစ်နှစ်လယ်ပိုင်းမှာတိုက်ပွဲတွေကြောင့်သူတို့အိမ်မီးလောင်ခဲ့ရပါတယ်။အဲဒီနောက်မိသားစုလိုက်စစ်ဘေးကနေထွက်ပြေးတိမ်းရှောင်နေရာကနေစားဝတ်နေရေးကြောင့်စင်ကာပူကိုသွားပြီးအလုပ်လုပ်ဖို့ရန်ကုန်မှာခိတ္တနေတဲ့အချိန်မှာသူ့ကို PDF တွေနဲ့အဆက်အသွယ်ရှိတယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီတပ်ကဖမ်းဆီးလိုက်တာဖြစ်ပါတယ်။ထောင်ထဲမှာမက်ချယ်ရီဝင်းတည်ဆုံးပြီးမကြခင်ဒီဇင်ဘာ26ရက်နေ့မှာတော့သူ့ရဲ့မောင်လေးလက်နက်ကြီးထိမှန်းပြီးတည်ဆုံးသွားတဲ့အတွက်သူတို့မိခင်ကယူကျိုးမရဖြစ်နေတယ်လို့အမည်မဖော်လိုတဲ့မိသားစုဝင်တယောက်ကအတဖေကိုပြောပါတယ်သူမိသားစုနဲ့မှသူကအကြီးဆုံးတိုက်ပွဲဖြစ်တော့အိမ်ထဲမှာပျက်စီးသွားပြီမိသားစုရဲ့ဝင်ဝင်ကမရှိတော့ဘူးသူကဒီပြပထွက်ပြီးတော့မှလုံးလုံးမဲ့ဆိုပြန်ရေချဲ့တော့သွားတယ်ဆုံးသွားတာတော့မှချက်ချင်းမတိရဘူးဗျာခေရဲ့အကြောင်းမှဒီ RF ကလွတ်တဲ့ video မှာကြားရတဲ့တင်းချောင်းလို့ပြလိုက်ချင်တော့မှတွေ့ရတဲ့ခါကျတော့ဆယ်ရဲကြော်ရှိပြီသူ့အလောင်းကစေကောင်းစီဘက်ကမီးရှို့လိုက်တာလောင်းတော့တော်တော်များနေချင်းတွေကိုကျွန်တော်တို့ရှိနေတဲ့ခါကျတော့ဘလို့မှလည်းလူမျိုးပေါ့နော်ဒီချိန်မှာယုံရမလို့လူမျိုးရလို့ဖြစ်နေတဲ့နေသားတွေကိုကျွန်တော်တို့ရောက်နေတယ်မို့သူ့အမေကလည်းလောဆယ်တော့ဒီ YouTube ပိုင်းဘာမှမပြောနိုင်ဘူးဟိုအဲ့ရချက်မှာပဲလဲနေတဲ့ပုံစံမျိုးရှိတာပေါ့နော်ထောင်ထဲမှာလူတယောက်တေဆုံးသွားပြီဆိုရင်ဥပဒေအရမိသားစုကိုအကြောင်းကြားရမှာဖြစ်တယ်လို့ရုပ်လောင်းကိုလည်းကြည့်ခွင့်ပေးရမှာဖြစ်ပေမဲ့စစ်ကောင်စီကဘယ်ဥပဒေကိုမှလိုက်နာတာမရှိဘူးလို့အမည်မဖော်လိုတဲ့ဥရီပညာရှင်တယောက်ကပြောပါတယ်။လက်ရှိအခြေအနေကဘာမှဥပဒေဆောင်အရာတွေဒီပုံမှန်အရာတွေတောင်းဆိုခွင့်လုံးဝမရှိနေတဲ့အနေထားပါ။အလုံးစောစကားဆကိုယ်တိုင်ကပဲဒီစီမင်းတွေကိုလိုက်နာဖို့စိတ်ဆန္ဒမရှိဘူး။1894ခုနှစ်ကိုလိုနီခေတ်ကတည်းကပြဋ္ဌာန်းထားခဲ့တဲ့အကျဉ်းတောင်လက်ဆွဲဥပဒေအခန်း၈ပုံမှန်39မှာအကျဉ်းသားတွေရဲ့စေကူတာခွင့်ကိုနှောက်နှေးကြံ့ကြာမှုမရှိဘဲကုတာပေးဖို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့အာဏာသိမ်းပြီးနောက်ပိုင်းမှာအကျဉ်းတောင်တာဝန်ခံအရာရှိတွေနဲ့ဝန်ထမ်းတွေဟာဥပဒေတွေကိုလစ်လျူရှုခဲ့တာကြောင့်အကျဉ်းသားတွေမှာစေကုခွင့်မရဘဲအသက်ဆုံးရှုံးတာတွေဖြစ်လာတာလို့ဥပဒေပညာရှင်တွေကထောက်ပြဝေဖန်ပါတယ်။စစ်အာဏာရှင်အဆက်ဆက်
ထောင်တွေမှာနိုင်ငံရေးကျင်းသားတွေကိုညှဉ်းပန်းနှိပ်စက်တာတွေရှိခဲ့ပေမဲ့အခု2022ခုနှစ်နောက်ပိုင်းမှာပိုဆိုးနေတယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကအမည်မဖော်လိုတဲ့တာဝန်ရှိသူတို့ကပြောပါတယ်ကျွန်တော်တို့ဒီအဖမ်းငယ်ခြင်းကာလတုန်းကရိုးတင်စုစုမှအရန်ညှဉ်းပန်းနှိပ်စက်ခံရတယ်ထောင်ကိုအရန်ရောက်ခြင်းတယ်ထောင်ရောက်သွားတဲ့အခါမှာငါမသိတော့ဘူးငါညှဉ်းပန်းနှိပ်စက်မှုတန်းကလွတ်ပြီလို့ကျွန်တော်တို့တွေးရပါတော့နော်အခုကကြတော့အဲ့လိုမဟုတ်တော့ဘူးအကျင်းထောင်တွေရောက်သွားပြီတော့မှထောင်အကျဉ်းကိုခေါ်ထုတ်ပြီးတော့တတ်တဲ့ကိစ္စတွေကအခုတောက်လျှောက်ကျွန်တော်ကြားနေရတယ်။နောက်အရင်ဖြစ်နေတဲ့စာလို့ဆိုရင်ဒီကိစ္စကတော့ထောင်ထဲရောက်သွားတဲ့တော့မှကိုယ်အတက်အနေကမလုံလုံတဲ့အနေအထားမျိုးတွေဟိုဖြစ်လာတယ်။ဒါကတော့ပို့ပြီးတော့ကိုယ်ဆူဆူဝါးဝါးအခြေအနေဖြစ်လာတာပေါ့နော်။ထောင်တွင်းခြေနေတွေပို့ဆိုးလာတယ်ဆိုတော့ပြောဆိုထောက်ပြချက်တွေနဲ့ပတ်သက်ပြီးတုံ့ပြန်မှုရဖို့စစ်ကောင်စီရဲ့အချင်းဦးစီးဌာနပြောခွင့်ရသူဒုတိယညွှန်ကြားရေးမှူးချုပ်ယုံကိုအာဖရိကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးမယ်လက်ခံဖြေဆိုတဲ့သူမရှိပါဘူး။နိုင်ငံရေးကျင်းသားတွေတည်ဆုံမှုမှာတာဝန်အရှိဆုံးလူတွေကိုဖော်ထုတ်အရေးယူဖို့စ조사နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့သမရယုံပြောခွင့်ရသူဦးကျော်စောကပြောပါတယ်။နိုင်ငံရေးကျင်းသားတွေကိုကျူးလွန်တဲ့ပြစ်မှုတွေအထူးသဖြင့်သူတို့ရဲ့ထိန်းသိမ်းမှုအောက်မှာအသက်တည်ဆုံးရှုံးသွားတဲ့နိုင်ငံရေးကျင်းသားတွေနဲ့ပတ်သက်ပြီးတော့ဒီအဓိကတာဝန်ရှိတဲ့တရားခံတွေကိုကျွန်တော်ဖော်ထုတ်အရေးယူနိုင်ဖို့အတွက်ကျွန်တော်ဆောင်ရွက်နေတယ်ဆိုတာပြောကြားခြင်းပါတယ်။အရသာအစိုးရလက်ထက်ကတော့အပြည်ပြည်ဆိုင်ရာချက်ချင်းနီကော်မတီ ICRC ဟာမြန်မာနိုင်ငံကအကျဉ်းထောင်တွေကိုဝင်ရောက်ကြည့်ရှုကူညီခွင့်ရခဲ့ပေမဲ့ကိုပိယောဂါကြောင့်ထောင်ထဲဝင်ခွင့်ကိုရပ်ဆိုင်းခဲ့ပါတယ်။အဲ့ဒီအခြေအနေကနေဆက်ပြီးအာဏာသိမ်းပြီးတဲ့နောက်မှာလဲစစ်ကောင်စီဟာ ICRC အပါအဝင်ဘယ်နိုင်ငံတကာအဖွဲ့အစည်းကိုမှထောင်ထဲကိုဝင်တွေ့ခွင့်မပေးခဲ့ပါဘူး။2024ခုနှစ်ဇန်နဝါရီလ3ရက်နေ့အထိနိုင်ငံရေးအကျဉ်းသား2000ခွဲကျော်ရှိတယ်လို့ AAPP ကထုတ်ပြန်ထားပါတယ်ရှင်။ကျွန်မကတော့တစင်လိုက်ပါ။